Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်း YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021သုံးတဲ့ညီကောင်မောင်နှမများအတွက်ကျွန်တော်ကဒီသင်ခန်းစာထဲမှာပေါ့နော်ကျွန်တော်တို့ Time Monkey အကြောင်းကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အပ်ပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပါပြီကျွန်တော် Adobe After Effects CC 2021ကိုဖွင့်ထားတယ်ပေါ့နော်ဒီ Adobe After Effects CC မှာအသုံးAdobe After Effects CC မှာအလုပ်လုပ်ရှင်နေဆိုရင် composition တစ်ခုယူပေးရပါတယ် composition ယူတဲ့အခါမှာ new composition from footage ယူလို့ဒီနေရာနဲ့ယူလို့ရသလို new composition အသစ်တစ်ခုယူလို့လည်းရပါတယ် new composition ကိုနှိပ်ပါမယ် new composition မှာကျွန်တော်ကမိမိတို့ကြိုက်တဲ့နာမည်လေးတွေကိုပေးလို့ရပါတယ်เนาะ composition name ဆိုတဲ့နေရာမှာကျွန်တော်က Time Monkey ဆိုပြီးတော့ပေးပါမယ် TY Time MONKY monkey ပေါ့เนาะ Time Monkey ဆိုပြီးတော့နာမည်ပေးပါမယ်second ကိုကြာတော့ကျွန်တော်က5 second ပဲပေးမှာပေါ့နော်5 second ပေါ့နော်5 second ပေါ့နော် sorry 05ပေါ့နော်5 second ဆိုပြီးတော့နာမည်ပေးမှာပေါ့နော်5 second ဆိုပြီးတော့အချိန်ကိုတတ်မှတ်လိုက်မယ်ပြီးရင်ဒီ setting အတိုင်းကိုပဲကျွန်တော်တို့က okay ယူလိုက်မှာပေါ့နော်ကဲဒါဆိုရင်တော့ဒီ5 second စာဘာရတော့လဲဆိုရင်သူကcomposition တစ်ခုရတော့ပေါ့နော်အဲ့နေရာမှာကျွန်တော် background လေးတစ်ခုကိုထည့်မယ်ပေါ့နော် new ကနေပြီးတော့solid တစ်ခုယူမယ် solid မှာမိမိတို့ကြိုက်တဲ့ color လေးတွေကိုရွေးထည့်လို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာဒီရောင်လေးရယ် okay ပေါ့နော် okay ပေးမယ်ပြီးရင်တော့ကျွန်တော်ဒါလေးကို BG1 လို့ပဲနာမည်ပေးမှာပေါ့နော် BG1 လို့ပဲနာမည်ပေးပါမယ် BG1 နာမည်ပေးပြီးတော့ကျွန်တော်ကအဲ့ဒါကိုဘာလုပ်မလဲဆိုရင်သူ့ကို right click ထားပြီးတော့ pre-compose လုပ်မယ်ပေါ့နော် pre-compose လုပ်မယ် BG1 component ဆိုပြီးတော့နာမည်ပေးလိုက်မယ် BG1 component ပေါ့နော်ဒီနာမည်နဲ့ပဲ leave attributes in Time Monkey မှာထားပေးမယ်ပြီးရင်တော့ okay ကိုနှိပ်ပေးလိုက်မယ်ဒါဆိုရင် composition တစ်ခုရသွားပြီပေါ့နော်ပြီးရင်ကျွန်တော်အဲ့နေရာမှာအဖက်တစ်ခုထည့်မယ်အဖက်နာမည်က gradient ramp ဆိုပြီးတော့ပေါ့နော်အဲ့ဒါလေးကိုရိုက်ထည့်လိုက်မယ် GRA gradient gradient ramp ပေါ့နော် gradient ramp ဆိုတော့ဒီအဖက်လေးကိုကျွန်တော်ကဒီထဲကို composition background count ထဲကိုဆွဲထည့်လိုက်မယ်ဆွဲထည့်လိုက်တဲ့အခါမှာကျွန်တော်ကဒီ center မှာထားပေးမယ်ဒါလေးကိုနော် center မှာထားမယ် center ကိုရွှေ့တဲ့အခါမှာကျွန်တော်ကဒီsorry shift key လေးနဲ့ရွှေ့ပေါ့နော် shift key လေးနဲ့ကျွန်တော်ကရွှေ့လို့ရှိရင်ဒီမှာဒီအနေထားလေးဖြစ်သွားမယ်ပြီးရင်အဲ့နေရာမှာ linear ramp အစား radial ramp ကိုရွေးမှာပေါ့နော်radial ramp ကိုရွေးမယ်ကဲဒါဆိုရင်တော့အခုကျွန်တော်ဒီနေရာမှာပေါ့နော်ဒီအနေထားကို radial ramp ကိုရွေးပြီးသွားရင် radial ramp ကိုရွေးပြီးသွားရင်ကျွန်တော်ကဒီ color လေးတွေကိုနည်းနည်းချိန်မယ်ကျွန်တော်က okay ပေါ့နော်ဒီအနေထားလေးမှာပြီးရင်ဒီအလဲမှာရှိတဲ့ဟာကိုကျွန်တော်ကstar color ကိုကျွန်တော်ဒီ color လေးထားပေးလိုက်မှာပေါ့နော်ဒီလိုမျိုးပေါ့နော်အဲ့လိုမျိုးဆိုရင်ဒါလေးကိုကျွန်တော်ကသူ keyframe လေးနဲ့အလုပ်လုပ်မယ် keyframe လေးမှာဆိုရင်ကျွန်တော်က ramp scatter လေးရှိတာပေါ့နော်ဒါလေးတွေကိုဒါကစားကြည့်လိုက်ပါကစားကြည့်လို့ရှိရင်ဒီလိုမျိုးတွေ့ရမှာပေါ့နော်အဲ့လိုမျိုးဆိုရင်ဒီ blend with original မှာကျွန်တော်ကဘာလုပ်မလဲဆိုတော့သူက keyframe ဖွင့်မယ်ပြီးတော့အဆုံးကိုတော့မယ်ဒီကအဆုံးကိုတော့မယ်ဆိုရင်ဒီအစားအဆုံးကိုတော့မယ်ဆိုရင် keyboard ပေါ် N key ကိုနှိပ်လိုက်ပေါ့နော် N key ကိုနှိပ်လိုက်လို့ရှိရင်ဒီနေရာမှာဆွဲသွားလို့လည်းရပါတယ်တရားပေါ့နော်အဲ့လိုဆိုရင်ဒီကောင်လေးကိုကြည့်မယ်ဒီ color လေးကပြောင်းနေတာကိုတွေ့ရမှာဖြစ်ပါတယ်နော်ဒါကြတော့ကျွန်တော်တို့3 second ထားပြီးတော့လုပ်တဲ့ဟာလေးဖြစ်ပါတယ်နော် sorry 5 second ထားပြီးတော့အလုံးလုပ်တဲ့ဟာဖြစ်ပါတယ် color လေးတွေကို automatic change နေတာပေါ့နော်အဲ့လိုဆိုရင်ဒီကောင်ကို keyboard ဝါ U ကိုနှိပ်လိုက် keyboard ဝါ U ကိုနှိပ်ပြီးရင်ကျွန်တော်က10 second ပဲထားမယ်10 second ကိုဘယ်လိုမျိုးထားလို့ရလဲပေါ့နော်အဲ့လိုဆိုရင်10 second ကိုကျွန်တော်ကဒီ time indicator ကို10 second သွားရှင်နေဆိုရင်10 second 00ထားပေးလိုက်အဲ့လိုဆိုရင်ဒါ10 second ကိုရောက်သွားလိမ့်မယ်နော်အဲ့လိုဆိုရင်ကျွန်တော်က3 second ကိုတော့မယ်ဆိုရင်0300 frame ပေါ့နော်3 second ပြီးတော့ n ကိုနှိပ်လိုက်မယ်ပေါ့နော်ဒါအဆုံးသတ်လိုက်မယ် train come to work area လောက်လိုက်မှာပေါ့နော်ပြီးရင်ကျွန်တော်ကဒီကောင်လေးကိုဒီအနောက်မှာထားပေးလိုက်မယ်ပြီးရင်သူက play ကြည့်လိုက်ဟောအဲ့လိုဆိုရင်နည်းနည်းလေးဒီအယောင်ပြောင်းတဲ့ဟာနည်းနည်းလေးမြန်သွားတာပေါ့နော်အဲ့လိုမျိုးတွေလုပ်လို့ရတယ် ပြ
bienအဲ့နေရာမှာကျွန်တော်ကဘာတွေလုပ်လို့ရတယ်လဲဆိုရင်ဒီနောက်ခံကာလာလေးတွေကိုလည်းကျွန်တော်ရှင်းပေးလို့ရတယ်ဒါပေမဲ့ကျွန်တော်ကဒီကာလာလေးအနေထားလေးကိုပဲလိုချင်တာပေါ့နော်ဒီကာလာလေးအနေထားလေး BG ကောင်းဝန်းကိုကျွန်တော်ကနေပြီးတော့ BG ကောင်းဝန်းကိုဒီတိုင်းထားမယ်နောက်ထပ် composition တစ်ခုယူမယ်ဆိုတော့ဒီနေရာမှာ composition တစ်ခုယူလို့ရနော်အဲ့ဒါလေးကိုကြာတော့ကျွန်တော်ကဘယ်နှစ်မိနစ်ပေးမလဲဆိုတော့တခုကိုကျွန်တော်ဒီနေရာမှာ3စက္ကန့်ယူထားရဆိုတော့စက္ကန့်30ပေါ့နော်30ဆိုရင်10ခုစာပေါ့နော်10ခုစာ30 sorry 30နဲ့1စက္ကန့်ထားလိုက်မယ်နော်33စက္ကန့်ထားလိုက်မယ်33စက္ကန့်ထားပြီးတော့ဒါလေးကိုကြာတော့ main com လို့နာမည်ပေးလိုက်မယ် MAI main com COMP com ပေါ့နော် main com ဆိုပြီးတော့နာမည်ပေးလိုက်မယ်အဲ့ main com မှာကျွန်တော်ကဒီ BG ကောင်းဝန်းကိုထည့်မယ်ပေါ့နော် main com မှာ BG ကောင်းဝန်းကိုထည့်လိုက်တယ်အဲ့လိုဆိုရင်ဒီလိုမျိုးရတော့လိမ့်မယ်အဲ့နေရာမှာကျွန်တော်ကဒီကောင်ကဘယ်နှစ်စက္ကန့်ရှိလဲပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင်ဘယ်လေးကြည့်ပါမယ်ကဲဒီနေရာမှာဒီလိုမျိုးဆိုရင်ကျွန်တော်ကဒီ time monkey မှာလေဟိုဟာရှိသေးတာပေါ့နော် time monkey ကောင်းကိုကျွန်တော်ကဒီအောက်မှာထည့်လိုက်မယ်sorry ဒီဘက်ကိုလာထည့်မယ် time monkey ကောင်းကိုဒီမှာလာထည့်မယ်နော် time monkey ကောင်းဒီ BG1 ကိုနေပြီးတော့ဖြတ်လိုက်မယ် time monkey ကဒီမှာအကာလာပြောင်းတယ်ဆိုတော့အဲ့ဒါလေးပေါ့နော်ဒါက BG ကောင်းဝန်း BG ကောင်းဝန်းကဒီထည့်မှာဘာလုပ်တဲ့ဟာလဲဆိုတော့ဟိုဟာ pre compose လုပ်တဲ့ဟာပေါ့နော်ဒါ pre comp လို့ပဲနာမည်ပေးလိုက်မယ်ဒါ pre comp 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 pre comp ပေါ့နော် pre comp လို့ပဲနာမည်ပေးလိုက်မယ်min comp ကိုလာမယ်ပေါ့နော် min comp ကိုလာတဲ့အခါမှာကျွန်တော်ကဒီ affiliate ထည့်ထားတဲ့ဟာလေးကိုကျွန်တော်ကဘာလုပ်မလဲဆိုတော့ layer control D နဲ့နေပြီးတော့စေခါပေါ်မယ်1 2 3 4 5 6 7 8 9 10စေခါပေါ့နော်စေခါဆိုတော့ဒီဟာလေးကိုအကုန်လုံး control A နဲ့ select မှတ်မယ်ပေါ့နော် control A နဲ့ select မှတ်ပြီးရင် animation တော့မယ် animation keyframe assistant ကနေပြီးတော့ sequence settings ကိုနှိပ်လိုက်မှာပေါ့နော် sequence setting မှာကျွန်တော်ကနေပြီးတော့5 frame အစား 3 frame ပဲထားမယ်ပေါ့နော်ဒီနေရာမှာ overlap မရှိလို့ရှိရင် overlap ကိုအမှန်ရှိ3 frame ကိုရွေးမယ်3 frame အစားကျွန်တော်တို့5 frame ကိုလည်းရွေးလို့ရတယ်ဒါပေမဲ့ကျွန်တော်က3 frame ကိုပဲရွေးမှာပေါ့နော်3 frame ပြီးရင် dissolve ရှိတယ် cross dissolve front and back layer ဆိုပြီးတော့ရှိတယ်အဲ့ဒီမှာ dissolve front layer ကိုရွေးပြီးတော့ okay ပေးလိုက်မယ်ကဲဒါဆိုရင်တော့ကျွန်တော်က background လေးတွေကိုဖန်တီးထားပြီးတော့ဖန်တီးပြီးတော့ပေါ့နော်အဲ့လိုဆိုရင်ကျွန်တော်အရင်ဆုံးဒီနေရာမှာ background ကိုဖန်တီးတယ်နော် background ဖန်တီးမှဒါလေးနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီ plugin တွေသုံးပြီးတော့ဘာလုပ်အောင်မလဲဆိုတော့ဒီကောင်လေးကိုintro video လေးတွေလုပ်ချင်တာပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဒီနေရာမှာဒါလေးကတော့ရတော့ရေဒါလေးရတော့ပြီဆိုတော့ background လေးကရတော့ရေဒီကနေပြီးတော့အဆုံးသတ်မယ်ဆိုရင်ကျွန်တော်အဲ့ဒါလေးကိုသူကright-click ထောက်ပြီးတော့ twin comp to work area လုံးမှာပေါ့နော်ပြီးရင်ဒီနေရာမှာကျွန်တော်ဘာလုပ်မလဲဆိုတော့သူကိုlayer တစ်ခုတည်းပေါင်းလိုက်မယ် composition layer နဲ့ pre-compose လုပ်မယ်ပေါ့နော် layer pre-compose BG ပေါ့နော် BG pre-compose လို့ပဲနာမည်ပေးလိုက်မယ် pre-compose BG pre-compose ဆိုပဲBG ဆိုတာ background ပေါ့နော်BG background pre-compose လုပ်မယ်BG pre-compose နာမည်ပေးပြီးတော့ okay ပေးလိုက်မယ်ဒါဆိုရင်တော့ background layer တစ်ခုတည်းဖြစ်သွားတာပေါ့နော်layer တစ်ခုတည်းဖြစ်သွားတော့ဒီမှာသူက animation color animation နဲ့ဖြစ်နေတာကိုမြင်ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့နောက်ထပ်ဘာတွေလုပ်မလဲဆိုတော့ဒီနေရာမှာကျွန်တော်က affiliate တစ်ခုယူမယ်window ကနေပြီးတော့ဒီ time monkey ပေါ့နော် time monkey ကိုယူလိုက်မယ် window time monkey time monkey မှာကျွန်တော်စာလေးတွေရေးမယ်ဒီနေရာမှာ welcome to WALCOME welcome to MITDC ပေါ့နော် welcome to MITDC ဆိုပြီးတော့ပြုလုပ်ပေးလိုက်မယ် welcome to MITDC အဲ့ဆိုရင်ဒီနေရာမှာနောက်ထပ်ဘာတွေလုပ်လို့ရလဲဆိုတော့စာသားလေးတွေပြောင်းလို့ရလားကျွန်တော်ပြောင်းကြည့်အောင်text လေးတွေကိုပြောင်းကြည့်မယ်ဒီနေရာမှာ text နဲ့ပတ်သက်တဲ့ဟာတော့သူကလောလောဆယ်မပေးထားဘူးပေါ့နော်သူကအင်္ဂလိပ်သိတဲ့ပဲရတယ်ထင်ပါတယ်welcome to MITDC နော် color လေးတွေကတော့ကျွန်တော်ဒီမှာကြည့်မယ်color လေးတွေကိုတော့ကျွန်တော်ရှင်းကြည့်မယ်
ဒီကလာလေးတွေရှင်းလို့ရတယ်ပြီးရင်နောက်ထပ်ဒီ random style ပေါ့နော် style မှာ random ရှိတယ် random ရှိတယ် cut out ရှိတယ်အမျိုးမျိုးရှိပါတယ်ဒါ style လေးတွေကတော့အများမျိုးရှိတယ် slide down လို့ပါတော့နော်ဒီကောင်ကဘာအတွက်ကောင်းလဲဆိုတော့ intro တွေအတွက်အရန်ကိုလမ်းတဲ့type monkey plugin တွေဖြစ်ပါတယ်ကဲဒါဆိုရင်တော့ welcome to MITDC ပေါ့နော်computer MITDC ရန်ကုန်လို့ပဲနာမည်ပေးလိုက်ပါမယ် YAN G1 ရန်ကုန်ဆိုပြီးတော့ပေါ့နော် welcome to MITDC ရန်ကုန်နော်ပြီးရင် do it ကိုနှိပ်ပေးရမှာဖြစ်ပါတယ် do it ကဲ do it ကိုနှိပ်လိုက်တာနဲ့သူကတပြိုင်တည်းဘာလုပ်ပေးလဲဆိုတော့ automatic ကိုသူကလုပ်ပေးသွားတယ်ဟမ်ပြီးရင်ကျွန်တော်တို့ဒါလေးကိုဘေးကိုကတ်ထားမယ်ပေါ့နော်ဘေးကိုကတ်ထားပြီးတော့ကျွန်တော်ဒီနေရာကိုလင်းမှာပေါ့နော်ပလက်ကြည့်ပါမယ်ဒီကနေပြီးတော့စားလိမ့်မယ် welcome ဆိုတာစာလုံးတစ်လုံးပေါ်လာလိမ့်မယ်ဟော welcome to စာလုံးများဖို့လိုပါတယ် welcome to ဆိုရင်နည်းနည်းတော့ကြာတယ်ပေါ့နော် welcome to MITDC ရန်ကုန်ဒီနေရာမှာစာလုံးလေးတွေပြင်ချင်တယ်စာလုံးလေးတွေပြင်ချင်တယ်ဆိုရင် welcome to Myanmar IT Development Center ပေါ့နော် MOYAN Myanmar IT ဆိုတော့ IT DEVELOP MAN Development CNDR Center ပေါ့နော် Myanmar IT Development Welcome to Myanmar IT Development Center MITDC ပေါ့နော်ပြီးရဒီနေရာမှာဘာလုပ်ပေးရမလဲဆိုတော့ do it နေပြလိုက်နော် do it နေပြလိုက်တော့ type monkey has already been applied to this conversation မှာသုံးပြီးသား do you want to undo it now remove the previous attempt ပေါ့နော်undo it now ဆိုရင် yes ပေါ့ yes လို့ပဲဖြစ်လာမယ် save type monkey marker လေးရပေါ့နော်no ပေါ့မသိဘူးလေမသိဘူးဆိုတော့ကျွန်တော်က do it လုပ်လိုက်ဟောအခုကျွန်တော်တို့အခုပြန်ပြီးတော့လုပ်လိုက်တဲ့ဟာလေးကဒီနေရာမှာရောက်သွားပြီကဲအဲ့လိုဆိုရင်နော်ဒီနေရာလေးမှာပလက်ကြည့်ပါမယ်ဒါလေးပေါ့နော် welcome to Myanmar IT Development Center ဆိုပြီးတော့ဒါ automatic သူလုပ်ပေးသွားတာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီနေရာမှာနောက်ထပ်ဘာတွေလုပ်လို့ရလဲ minimum တို့ maximize တို့ style randomize ရှိတယ် randomize ရှိတယ် cut out ရှိတယ်ပေါ့နော် do it နဲ့လိုက်တယ်do it နဲ့လိုက်တယ် yes လုပ်တယ်yes လုပ်ပြီးတော့ no လုပ်လိုက်တယ်အရင်ဟာမသုံးတော့ဘူးကျွန်တော်ကပုံစံလေးတစ်မျိုးပြောင်းသွားပြီဒီ cut on ပေါ့နော် cut on ဆိုပြီးတော့ကဲဒါဆိုရင်တော့အခုပြန်လုပ်မယ် do it နှိပ်လိုက်မယ်နော်do it နှိပ်လိုက်တော့ဒါ cut on ပုံစံမျိုးဖြစ်ပါတယ်ပလက်ကြည့်ပါမယ်welcome to ဒါလေးကြတော့ရယ်ကဲ welcome to Myanmar IT Development Center ကဲဒါဆိုရင်တော့ကျွန်တော်ကနမူနာလေးလုပ်ပြတာဖြစ်ပါတယ်မိမိတို့ကိုယ်တိုင်မိမိတို့စက်ကြိုက်ဒီ type monkey မှာစာတွေရေးပြီးတော့မိမိတို့ရဲ့ video intro ကိုလှဆင်ပေးရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video သင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye